American သမားဂျိုးဘိုင်ဒန်ကိုဆွဆွဲပစ်တင်ဖို့အောက်လွှတ်တော်ကစုံစမ်းစစ်ဆေးမယ်လို့သိရပါတယ်။ American သမားဂျိုးဘိုင်ဒန်ကိုဆွဆွဲပစ်တင်နိုင်ရင်လည်းပတ်သက်ပြီးစုံစမ်းစစ်ဆေးဖို့လွှတ်တော်ကော်မတီတွေကိုညွှန်ကြားလိုက်တယ်လို့အောက်လွှတ်တော်ဥက္ကဋ္ဌကီဗင်မကာတီကအင်္ဂါနေ့မှာကြေညာပါတယ်။ကျွန်တော်တို့ရဲ့စုံစမ်းစစ်ဆေးချက်အရသမားဘိုင်ဒန်ဟာသူ့မိသားစုရဲ့နိုင်ငံခြားစီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီး American ပြည်သူတွေကိုလိန်ညာခဲ့တယ်ပြလို့မကာတီကပြောပါတယ်။ဒါဟာအဆိုးဆုံးအဆိုးရောက်နိုင်ငံရေးဖြစ်တယ်လို့ Infuture ကတုံ့ပြန်ပါတယ်။ဒီကအဆုံးစစ်စေးတာကသမတာဟန်နာပိုင်နဲ့ဆောင်ရွက်ချက်တွေပေါ်စစ်ဆေးမှဖြစ်ပါတယ်။ဟန်နာပိုင်နဲ့ဟာသူ့ဖေသမတာဖြစ်ခင်ကတည်းကနိုင်ငံခြားလုပ်ငန်းတွေနဲ့ဆက်ဆံလုပ်ကံခဲ့တာပါ။အောက်လွတ်တော် Republican တွေကသမတာကို6လကြာစုံစမ်းစစ်ဆေးခဲ့တာပါ။ဘာမှအထောက်ထားမှထွက်ပေါ်မလာဘူးလို့ကိုကရေးနဲ့စုံစမ်းစစ်ဆေးဌာနအင်ဂျီတော်ပြောရေးဆိုခွင့်ရှိသူက Twitter မှာရေးပါတယ်။သမတာကိုခုလိုဆွဆွဲပစ်နေမှုပြန်မြောက် Republican တွေကအောက်လွတ်တော်ဥက္ကဋ္ဌကိုဖိအားပေးကြတယ်ဆိုပါတယ်။Republican ဟာသူတို့ရဲ့ယုံတွေတက်တော်ရဲ့အခွင့်အာဏာနဲ့အရေးမြစ်တွေကိုလက်နက်လို့သုံးချပြီးတမန်တော်နဲ့သူသားပေါ်လှုပ်ကြံပြောဆိုထားတယ်ပုံမကျပြအောင်လှုပ်တာလို့ဒီမိုကရက်တွေကပြောပါတယ်ဒါဟာတမန်တော်ဟောင်းတော်နဲ့ခန့်အခုလိုမျိုးစုံစမ်းစစ်ဆေးခံရတာတွေနဲ့ပတ်သက်ပြီး Republican တွေဘက်ကတော့ပြန်လည်လက်စားချေမှုလို့ပဲမှတ်ယူနေကြတာဖြစ်ပါတယ်ဂျိုးဘိုင်ဒန်ကလည်းယူကရိန်းကိုထောက်ပံ့ရမှာ American Dollar Billion 100ကျော်သွားတဲ့အတွက်ဝေဖန်မှုတွေနဲ့ရင်ဆိုင်နေရတဲ့ကာလပါယူကရိန်းကိုကူညီပေးဖို့တုံ့ဆွဲခဲ့တဲ့ American အစိုးရရဲ့ရန်ငွေစုစုပေါင်းပမာဏဟာဒေါ်လာ 110.6 ဘီလီယံခန့်ရှိသွားတယ်လို့ Infuture စီမံခန့်ခွဲမှုနဲ့ Budget ရုံးကထုတ်ပြန်တဲ့စာတမ်းကိုကိုးကားပြီး Fox News ကဖော်ပြပါတယ်ဇန်နဝါရီမှာ Infuture ကိုပြန်လည်တင်သွင်းခဲ့တဲ့ Republican လွတ်တော်အမတ်တွေရဲ့တောင်းဆိုမှုအရဒီစာတမ်းကို Infuture ကထုတ်ပြန်ပေးခြင်းဖြစ်ပါတယ်အဲ့ဒီမှာယူကရိန်းဆိုရာပေးရတဲ့ American စစ်တပ်ငွေကြေးနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီစုစုပေါင်းပမာဏနဲ့အကြောင်းအချက်လက်တွေပါဝင်ပါလေ။အဆိုပါဒေါ်လာ 110.6 ဘီလီယံနဲ့ဒေါ်လာ 101.19 ဘီလီယံကိုစီမံခန့်ခွဲရေးနဲ့ budget ရုံးမှာသုံးစွဲလိုက်တယ်လို့စစ်တမ်းမှာဖော်ပြပါတယ်။ဒီငွေကြေးတွေမှာယူကရိန်းဆိုရာမှာ American သမဂျိုးဘိုင်ဒန်ရဲ့အစိုးရဖွဲ့တန်းတိုက်ရိုက်တင်ပြတဲ့အကူအညီထပ်မံတောင်းခံမှုအသင့်မပါပါဘူး။အဆိုပါအကူအညီထပ်မံတောင်းခံချက်တွေဟာစည်ရဲအတွက်ဒေါ်လာ13ဘီလီယံပါဝင်တခြားဘဏ္ဍာရေးကူညီဒေါ်လာ24ဘီလီယံလောက်ရှိတယ်လို့သိရပါတယ်